တငယ်ချင်းများအားလုံးမင်္ဂလာပါ Food Biggy Channel မှာတငယ်ချင်းများအားလုံးကိုပြန်လည်ជួសជុលလိုက်ပါတယ်ဒီတစ်ခါမှာတော့ကျွန်တော်ချက်တာအချိုချက်လေးကျွန်တော်ချက်ပြသွားမှာဖြစ်ပါတယ်ဒီရဲ့ဗီဒီယိုမှာကျွန်တော်အရာတာကောင်းကောင်းလေးကျွန်တော်ချက်ပြထားပါတယ်เนาะဒီထဲမှာကျွန်တော်ချက်ကြတော့ချက်ပြော့သားပဲကျွန်တော်တုံးပါတယ်เนาะသူ့တော့ကိုစားသလားပေါ့เนาะအနေတော်တော့တုံးဝေးပါကျွန်တော်ကတော့ဒီနေရာမှာအတုံးကြီးကြီးစားခြင်းတာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်ချက်တာကိုပေါ့เนาะအတုံးကြီးကြီးလေးကျွန်တော်တုံးထားပါတယ်တကယ်လို့ကိုကအတုံးသေးသေးလေးပဲတုံးမှဆိုလဲရပါတယ်เนาะကျတာလေးတွေတုံးပြီးသွားပြီဆိုရင်သူ့ကိုကျွန်တော်တို့စားပြီးတော့နေပါမယ်နော်ဒီထဲမှာကျွန်တော်ဆနွေမုတ်ထည့်ပါမယ်ဆနွေမုတ်ကတော့တစွန်းနင်းငယ်ပဲထည့်ပါနော်ပြီးရင်ကြက်တာမုတ်ထည့်ပါမယ်ကြက်တာမုတ်ကတော့ဒီညမှာနှစွန်းလောက်ထည့်ပါရနော်ပြီးတော့ကြက်သွုံပြူမုတ်ထည့်ပါရနော်ကြက်သွုံပြူအမုတ်ကြတော့ဒီကြက်တာနေတဲ့ချိန်မှာကြက်သွုံပြူအမုတ်ထည့်ပြီးလို့ရှိရင်အရန်မှွေးပါတယ်နော်ဒီရဲ့ကြက်တာအနံ့လေးကထည့်ပြီးဆိုရင်အားလုံးကိုရောပြီးတော့နေပေးပါတော့ပြီးရင်သူ့ကိုကျွန်တော်တို့နိုင်ဝတ်လောက်ပေါ့နော်အနည်းဆုံးကျွန်တော်တို့သူ့ကိုနှက်ထားပေးရမှာဖြစ်ပါတယ်နော်ဒီထဲမှာကျွန်တော်စက်သွန်နီကြတော့ကျွန်တော်တလုံးသုံးပါတယ်စက်သွန်ပြူလည်းတလုံးသုံးပါတယ်ကျင်းကြတော့ကျွန်တော်ဒီနေရာမှာတဒတ်လောက်ကျွန်တော်တုံးပါတယ်เนาะကျွန်တော်သူ့ကိုအားလုံးယူပြီးတော့ထောင်းပေးလိုက်ပါเนาะဒီနေရာမှာအရင်ညက်စီရလည်းမလိုပါဘူးเนาะအနည်းငယ်ကြည့်ရအောင်ဆိုလို့ရှိရင်ရပါပြီเนาะကျွန်တော်တို့စပြီးတော့ချက်ပါမယ်เนาะကျွန်တော်ဒီနေရာမှာစီပြန်ချက်မှာဖြစ်တဲ့အတွက်စီယူတော့နည်းနည်းခက်မြများလေးထည့်ပေးပါတော့ပြီးရင်တော့ဆနွေမုတ်လေးနည်းငယ်ထည့်ပါမယ်ဒီနေရာမှာတကြားမှာထည့်ပါမယ်နော်တကြားတော့ဒီနေရာမှာတစွန်းကြွကြော်တော့ထည့်ပါနော်တကြားလေးတွေပျော်ဝင်လာပြီဆိုတဲ့အချိန်ကြမှာဒီနေရာမှာကျွန်တော်တို့အစောကထောင်းထားတဲ့ကြက်သွနီဖြူတွေကိုထည့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာကြက်သွနီဖြူကြတော့နည်းနည်းလေးနွမ်းနေသေးပါနော်ကျွန်တော်တို့အရင်ယူဆုံးကြော်ပေးပါနော်အနံ့လေးတွေမှွေးလာတဲ့အချိန်ကြီးပေါ့နော်ကျွန်တော်တို့သူ့ကိုကြော်ပေးပါနောက်ဆုံးမှမှအနံ့နေမှွေးလာပြီဆိုတဲ့အချိန်ကြမှာဒီအစောကနိုင်ရွယ်လောက်နှက်ထားတဲ့ကြက်သားတွေကိုထည့်ပေးပါနော်ကြက်သားတွေကိုဒီနေရာမှာရီလောကမထည့်ပါနဲ့နော်ဒီစီနဲ့ပဲအရင်ဆုံးလုံပေးရမှာဖြစ်ပါတယ်နော်ဒီမမတတင်လေးဖြစ်တဲ့အထိစီလေးနဲ့ပဲလုံပေးပါနော်ဒီလိုမျိုးနဲငယ်မာတင်လာပြီဆိုတဲ့ချိန်ကြမှာဒီနေရာမှာခယူးစီထည့်ပါမယ်ခယူးစီထည့်ပြီးပြီဆိုရင်ပဲစီအချိုလေးထည့်ပါမယ်နော်ပဲစီအပြစ်ပါနော်ပဲစီအပြစ်အချိုလေးထည့်ပါမယ်ပြီးရင်တော့အားလုံးရောပြီးတော့မှွေပေးလိုက်ပါနော်နေရာနဲ့မှွေပေးပါဒီပဲစီအပြစ်အချိုကြတော့ဒီအယောင်အတွက်ဖြစ်ပါတယ်နော်အရသာဆိုလို့ရှိရင်တော့အနည်းငယ်ချိုပါတယ်နော်ပြီးရင်နောက်ဆုံးမှမှာရေလေးထည့်ပေးလိုက်ပါနော်ရေလေးကတော့ဒီနေရာမှာကြက်တာလေးမြုပ်လောက်တဲ့အထိထည့်ပေးပါနော်ရည်လေးတွေခန်းလာတဲ့အချိန်ကြီးချက်ပေးပါနော်ရည်လေးတွေခန်းလာပြီဆိုရင်အပေါငံမိပြီးတော့စားလို့ရပါပြီနော်ဒါလေးကတော့ကြက်တာအချိုချက်လေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပြီးတဲ့တငယ်ချင်းတယောက်စီတိုင်ကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆောင်တွေ့ကြပါမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်